အခုကတော့တောင်ကြီးရောက်နေပါတယ်တောင်ကြီးမှာတို့ထမင်းလာစားတာပေါ့နော်ဒါကတော့ထုံဆန်တိုင်းပဲထမင်းမစားခင်မှာသူကအပေါ့တင်းသွားရပါတယ်သူပဲလားတက်သူမဟုတ်သူမှမပါဘူးသူပဲသွားတာသူပဲသွားတာဖြစ်ပါတယ်ဆိုတော့ဒီမှာသူအပေါ့သွားတာလိုက်ပို့တာပါဒီနေ့စားမဲ့အစားစားလေးကတော့စကောထမင်းလို့ခေါ်ပါတယ်ချစ်တို့ရေဒါကတော့ဆန်တို့ပန်းမှာမရှိဘူးပေါ့နော်ဆန်လေတခါမှမမစားဘူးဒီဟာလေးပေါ့နော်ဒါတော်တော်လေးကောင်းလားရှယ်ပဲအစုံပဲဒီဒီတပန်းလုံးမပေါ့နော်အစုံလေးထည့်ထားတယ်ချစ်တို့ရေခါမှမစားဘူးစကောထမင်းတာပထမဦးဆုံးပဲထက်ဒါထမင်းမဲလားဘာလို့ထမင်းအရာမတူဘူးလားဒါထည့်ထားတာဟိုကောင်မြင်တာရှန်ဆန်ပေါ့ဒီသားဆန်ပေါ့ဒါရှန်ထမင်းဒီသားဆန်စားခါစားပါလေစားလို့မတက်နေဘူးမဟုတ်အရင်စားလိုက်ကြည့်ရင်စားလိုက်မအင်းလေဘလို့စားမအင်းလေဘာရင်လိုက်ကလည်းလူကြီးဟုတ်ဒီကောင်ကတရားကြီးချစ်လေဟုတ်မဝါနိုင်အဲ့ဒါသမင်းတူလို့လားသမင်းခရမ်းရောင်ဖြစ်မြဲခင်းရမဟုတ်အဲ့အဲ့ဝေးမတက်အဲ့ဟိုဟာလေအဲ့ဝေးမတက်ခွဲလေးဒီသားဆန်လေဆန်အစည်းပေါ့ဒီလားဒီသားအဲ့ဒါဈေးကြီးရယ်ညတာတို့ကြူပဲလားညဈေးကြီးရယ်ဒါနိုင်ငံသားမလေးရှင်လေမောင်ညတာတို့တဲ့အဲ့ဝေးတက်စကောထမင်းထူပါဒီနေ့ရတော့တောင်ကြီးမှာစကောထမင်းစားပါတယ်စကောထမင်းစားရင်ဒီလိုပဲထင်တာအားရပါတယ်ညတ်မှာနိုင်မနမနာ။အလေးစားမယ်အတုတ်။ဆလိုက်ရအတုတ်နဲ့စားမှာဖြစ်ပါတယ်။အခုမှငားကဟိုမှာဒီမှာငားကဒီမှာ။ဘာပေါ့။မှန်ပါလား။မှန်ပါ။မှန်ပါ။ဒါလေးကတော့ဒါလေး။ကို့ကြည့်တော့။မပတ်တမ်းစားတာ။စားတယ်။စားမယ်လေ။ကို့ကြည့်တော့လေ။ကို့ကြည့်တော့လေ။ကောင်းနေနေမှလိုက်တာ။ဥမာစက်သား။ငါကလည်းငါပဲနင့်တဘောပလတ်ချက်ပါဟုတ်ပါအဲ့ငါလည်းဟင်တခုဒါချက်ပြန်ပြီဟင်တခုအတူဟိုဟာကဒါကဟောဆုံးပါလေကြီးကြီးပါလေပါရွံ့ပြပဲဒီမောင်ကြီးဒီမောင်ကြီးတောက်တာကောင်းကောင်းကောင်းမကကောင်းလားထိုက်လိုက်လားကောင်းလားဒီမောင်ကြီးတော့နည်းနည်းလေးဆက်လိုက်မငါကောင်းတယ်တတယူမယ်ဘူးဒီကတော့စားလို့ဘယ်လိုမှမရှိဘူးအားလုံးဝတ်တိုင်းဝါလို့ဆိုတော့နည်းစားကြည့်ပါရင်ကောင်းတယ်မစားရတယ်မစားတယ်ရမှုကြည့်ရမှာရမှုကြည့်ရမှာစားလို့ပြန်ဖို့ဆိုပြန်ဖို့တက်ပစားတာပါနေပြောစက်စားလေအတက်စားလေမင်းယုံမယ်တော်တော်ကောင်းလားဒီသမီးကောင်းတယ်နော်အဲ့ဒါကောင်းနေနိုင်ပြအောင်ကောင်းနေပြရမယ်ဘလို့ပူလေတာပူလားပူတယ်အဲ့ဒါငါဘာလို့မှသူငါးကြိုက်တာပါလို့ကဘာပါဘာဘူးကြီးကဘူးကြီးကအဲ့ငါပါအရှိပြောင်းဒီရှိပြောင်းဒီအဲ့ငါတောင်းနေဝဲဟိုအကျော်ကြီးစားခေါက်ဝဲကျော်စား
ဒီမှာအစီဟာတရှိရင်ပြတ်တယ်ပဲရှိရအောင်စားရတယ်စားရဒီမှာစားမှာမစားအဲ့မြန်မြန်နိုင်မလားจับมาเอาเส้นๆซาบิล่ะอืมกินมาชื่อสะกดมั้ยอืมดีจริงมั้ยเนี่ยเนาะพอถ้าตบไว้ป่ะล่ะมาตาอืมมาตาเข้าเลยเนาะครับสลัดเยอะตัวยอมมาได้มั้ยเออตักตองอย่างเนาะကောင်းလိုက်တာဟိကဲတို့တွေကအကုန်စားပြီးွားပြီးတော့တိမ်ချင်းစားနေပါလေခေါ့ခေါ့စားလို့ပြီးွားပါပြီစားလို့ပြီးသွားပါပြီမရက်ထားဘူးလေရိုက်ထားတယ်စားလို့ပြီးသွားပါပြီအဲ့ဒါဘာစားမလဲမသိတော့ဘူးနော်ဒါတော့တော့ကောင်းတယ်နောက်ထပ်နေရာလေးပြောပြပေးပါဦးဘယ်နေရာပါစားရမှာလဲကောင်းမင်းနေရာလေးတွေနော်လိုက်ပုံနော်မရက်ဘူးရိုက်ထားတယ်အားလုံးပဲဘိုင်ဘိုင်အားလုံးပဲ